ရှင်ရပါပဲလို့ကျေးဇူးများရင်ပါတယ်ဒီလိုရည်ရွယ်ချက်တွေရှိခဲ့တာတော့မဟုတ်ဘူးပေါ့အဲ့လိုမျိုးပဲကျွန်တော်တို့လိုမျိုးလည်းလူရင်အားရှိနိုင်မှာအင်ဂျင်နီယာဖြစ်ချင်တယ်ဒါပေမဲ့လည်းကိစ္စမျိုးမျိုးကြောင့်စီးပွားရေးသမားဖြစ်သွားလို့လည်းအားရရှိမှာဒါပေမဲ့အထူးကကိုလုံးနေရတဲ့အခုအချိန်မျိုးကို satisfy ဖြစ်လာတော့အရင်သုံးသပ်ပါ satisfy ဖြစ်နေပြီဆိုတော့ကျွန်တော်ဒီလမ်းကိုပဲပုံပြီးအောင်မြအောင်ဆက်လျှောက်ပြည်နေတယ်Nutritionist တယောက်အနေနဲ့ရက်တည်နေတဲ့ကိုမင်းကြီးကျော်ဟာစီးပွားရေးနဲ့စီမံခန့်ခွဲမှုပိုင်းကိုဝါသနာပါခဲ့တာဖြစ်ပေမဲ့မိဘတွေရဲ့တိုက်တွန်းချက်အရဆေးချောင်းတက်ဖြစ်ခဲ့ပါတယ်။ဆေးချောင်းပြီးသွားတဲ့အချိန်မှာရှစ်ဆက်သွားဖို့လမ်းပြောင်းနေရင်းနဲ့ပဲမာစတာဘွဲ့အတွက်ဆက်လက်တင်ယူခဲ့ပါတယ်။ဒါပေမဲ့ပညာတင်ယူနေရင်လူမှုပတ်ဝန်းကျင်ကအဖြစ်ပြင်းနေလူအချက်တွေကိုသတိထားမိလာတဲ့အခါမှာတော့အာဟာရပညာရပ်ပိုင်းကိုစတင်စိတ်ဝင်စားလာခဲ့ပါတယ်။ကျွန်တော်တို့အကုန်လုံးသိရတဲ့အတိုင်းမြန်မာစကားပေါ်မှာရှိတယ်လေ။စာဝတ်နေရေးဆိုတော့၃ခုရှိတယ်။နေစရာနဲ့ဝတ်စရာမရှိရင်တော့မှဒါတစ်ခုခုမှကျွန်တော်စီစဉ်လို့ရရတယ်ပေါ့။ကျွန်တော်ခဏခုမှအာဟာရမရှိဘူး၊စားစရာမရှိဘူးဆိုရင်ပို့ပြီးတော့ဒါတည်။ဘာမှရှေ့ဆက်လို့မရဘူး။အဲ့ဆိုဒီအားဒီအစားအသောက်ဒီကျွန်တော်ပထမအကြိမ်ဆုံးနံပါတ်1 main focus အနေနဲ့သွားရမယ်။အဓိကကျွန်တော်မြန်မာနိုင်ငံမှာဆိုရင် social media တွေအရင်ခေတ်စားလာတဲ့အချိန်မှာဟိုကျွန်တော်မြန်မာလူမျိုးတွေအရင် influence လုပ်ရတာလွယ်တယ်ကျွန်တော်ဆိုတော့ကျွန်တော်မြန်မာလူမျိုးကအယုံလွယ်တယ်တခုခုကောင်းလို့ဆိုတော့လည်းအရင် like လုပ်ကြတယ်အဲ့ပုံမှာအဲ့ဒါလူမျိုးမှားယွင်းနေရတဲ့အချိန်မှာပို့ပြီးတော့ကျွန်တော်ပို့ဆိုးနေတာမြန်မာလူမျိုးအတွက်ပေါ့နော်ဒီကန်ဆာနဲ့ပတ်သက်တဲ့လမ်းမနဲ့အယူဆတွေစီချိုနဲ့ပတ်သက်တဲ့လမ်းမနဲ့အယူဆအစားအသောက်ပိုင်းပေါ့နော်ကျွန်တော်စီးပညာအပိုင်းကတခြားစီးပညာအပိုင်းတွေတိုင်းကျွန်တော်ရဲ့အစားအသောက်ပိုင်းပေါ့အဟာရပိုင်းနဲ့ပတ်သက်ပြီးလမ်းမနဲ့အများကြီးတွေ့ရတဲ့အချိန်မှာပို့ပြီးတော့လုပ်ဖို့အတွက်ကိုလည်းဒါရခွန်အားတစ်ခုဖြစ်လာပါတယ်အဟာရပညာရက်ကိုလူထုအကျိုးပြုဖို့အတွက်အဓိကထားစလေ့လာခဲ့ပေမယ့်ဒီပညာရဟာသူ့ရဲ့ရည်မှန်းချက်အိမ်မက်တစ်ခုအဖြစ်တဖြည်းဖြည်းအသွင်ပြောင်းလာခဲ့ပါတယ်။သူတို့အိမ်ကမိဘဟာစာပေါ့နော်သူတို့အားတော့ပေးပါတယ်ဒါပေမဲ့မေးတဲ့အချိန်ကဒါပြင်ဘာဖြစ်မှာလဲအဲ့ဒီလိုမျိုးပြောတဲ့အချိန်ညာကိုလည်းမပြောတတ်ဘူးကျွန်တော်နိုင်ငံမှာ nutrition unique ဆိုပြီးတော့ဒီ private တွေရော public တွေရောစေယုံတွေကဒီ nutrition နဲ့ပတ်သက်ပြီးအမအလုတ်ကယ်ရီယာအတွက်မရှိဘူးပေါ့မရှိတဲ့အချိန်မှာသူတို့လည်းမျိုးမေးပြီဆိုတော့ကွာနည်းနည်းတော့စိတ်ဓာတ်တော့ကျကြတယ်နော်ငါဘာဖြစ်မှာလဲသူတို့ကတော့မေးလိုက်တာတခွန်းနေပဲဒါပေမဲ့ကိုကစဉ်းစားရတာအများကြီးဖြစ်ပါကိုဒီကကိုကဒီကကိုကယ်ရီယာအနေနဲ့ရွေးလိုက်တဲ့ဆိုတော့ဘာလို့အောင်မသိဖြစ်နေတာပေါ့အထူးသဖြင့်ကျွန်တော်ဆရာဝန်တွေကိုယ်တိုင်ဝန်တော်မှ nutrition dietary ကဒါပြင်ဘာဖြစ်မှာမလဲပေါ့ကိုယ်တငယ်ချင်းနေရစာမေးတယ်ဒါပြင်ဘာဖြစ်မှာလဲလို့မေးလိုက်တဲ့အချိန်မှာမပြောတတ်ဘူးကျွန်တော်အိမ်မှာအတိတ်တစ်ခုရသွားတာကြာကျွန်တော်ရဲ့ဘာသာရပ်ကိုလူသိအောင်လို့ပို့လို့တယ်ကိုယ်သိဖို့ဆိုတာကကိုယ့်ဘာသာရပ်ကွာ nutrition ဆိုဘာလဲဆိုတာသိဖို့လိုတယ်ဆိုတဲ့အချိန်မှာစပြီးတော့ကျွန်တော်စရေးတယ်ပေါ့လူမှုပတ်ဝန်းကျင်ကြီးကိုအစာအာဟာရသုံးဆွဲပုံနဲ့ပတ်သက်ပြီးအသိပညာပေးခြင်းနဲ့အတွက်ကြောင့်ဆိုရှယ်မီဒီယာပေါ်မှာစောင်းပါလေးတွေရေးသားရင်းနဲ့အစာပြုခဲ့ပါတယ်။ကျွန်တော်ဒီပုံမှာတော့ကျွန်တော် satisfy ဖြစ်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ပြောလိုက်လို့များကန်ဆာသမားတွေအကျိုးရှိသွားတယ်။ကျွန်တော်ပြောလိုက်လို့များဆီးချိုသမားတွေအကျိုးရှိသွားတာ။သူကတော်တော်လေးအကျိုးဝင်သွားတယ်ဆိုတော့ဒါကျွန်တော်တို့ satisfy ဖြစ်တာပေါ့ဒါတော့ကျွန်တော်ဘာမှကျွန်တော်ခုတို့ရှာပြမလို့ပဲနဲ့ကျွန်တော်ရတယ်ပေါ့တောင်ပါလေးတွေကနေတစ်ဆင့်တဖြည်းဖြည်းလူသိများလာတဲ့ကိုမျိုးတော်ဟာယခုလက်ရှိမှာလဲသူလိလာတည်ယူထားတဲ့ပညာဗဟုသုတတွေနဲ့သူသူတွေကိုတက်ဆွမ်းသရွေ့အကျိုးပြုနေစေပဲဖြစ်ပါတယ် nutritionist တယောက်ဖြစ်တဲ့ကိုမျိုးတော်ရဲ့လူငယ်ဝင်စီအဖန်ပေးစကားပါလူငယ်တို့ကျွန်တော်အကြံပေးချင်တာကတော့ဘေးကလူမကြည့်ပါနဲ့ကိုသွားမဲ့ဆက်ကိုသွားမဲ့လမ်းကြောင်းကိုပဲဘိုးလေးထားပေးပါအဲ့လိုဘိုးနဲ့ထားပြီးတော့ပဲအဲ့ဒီဘိုးလေးကိုအချိထည့်အောင်လုပ်ပေးလို့ကျွန်တော်တိုက်တွန်းနေပါတယ်